ရှင်းနိုင်တဲ့အခြေအနေလေးကိုကျွန်တော်သုံးသပ်ပြအဲ့ဒါပါလဲဆိုတော့အခုလောက်ကန်ထားလိုက်ပါတော့ MDA ရဲ့တိမ့်နဲ့ထားလိုက်ပါတော့ဟုတ်ပြီတိမ့်ရင်တိမ့်လိုက်ဒီနေရာကိုနတ်ဆက်ကလွတ်ပေးထားတယ်လွတ်ပေးထားတယ်ဘာကြောင့်လွတ်ပေးထားတယ်ဒီနေရာမှာ MDA နေအခြေချအဲ့တော့ညီလေးကဘာလို့ပြောမလဲဆိုတော့ခုနကဘုံဘုံကြီးပြောရတယ်တဲ့ညီလေးကဟိုဒါပြန်ကောက်နှုတ်ပြီးတော့ယူပါတယ်ပေါ့နော်ခုနကပြောမယ်ဆိုရင်ဘာကောက်နှုတ်ပြောရတယ်လဲဆိုတော့ဘုံဘုံကြီးကခုနပြောတယ်လိုအပ်တဲ့အချိန်ကိုချက်ချင်းထွက်တိုင်းမယ်ကိုကလိုအပ်တဲ့အချိန်ကိုနောက်ကျနေပါပြီခင်ဗျာဖရားဒီဗီဒီယိုကပြန်ပြီးတော့ကြောက်တာကဘုံဘုံကိုထွက်တိုက်ဖို့ဖရားဒီဗီဒီယိုမတောင်းဆိုပါဘူးတက်ရှိမှာဝန်းရံအားမှာဘုံဘုံတို့โอ้ဟုတ်တော့ရှိမဟုတ်တော့ရှိပေါ့เนาะမှန်တော့ရှိမှားတော့ရှိ2019လားဟုတ်လားကိုအဲ့ဒါတရားတော်ညီတို့လည်းငယ်တော့လေတိတ်မသိဘူးသိတော့သိတယ်ပေါ့ကိုတိတ်မသိဘူးဟိုဒါဘယ်နှခုလင်းလဲ2019ထင်မယ်เนาะအားတော်ကတော်မှအားတော်ကတော်ထွက်ခဲ့ကြနေတာပဲအားတော်ကစိုက်ွားမျိုးမျိုးနဲ့ကုလိုမျိုးမျက်မြင်ကိုတွေ့မဟုတ်ခဲ့တုန်းကတော်မှပဲရောင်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 နဲ့ထွက်ခဲ့ကြသေးတာပဲအထီးကုံပုံစံမျိုးတွေဖြစ်သွားခဲ့သေးတာပဲဒီအချိန်မှာအမှန်တရားအတွက်ဘာဖြစ်လို့မထွက်ရဲရမှာလဲပေါ့နော်အမှန်တရားအတွက်ထွက်ပြအောင်ထွက်ကြပါအဲ့တော့ကျွန်တော်ပြောတော့တာပေါ့နော်ညီလေးကဘာကိုအကျိုးပြုပြောခြင်းလဲကျွန်တော်ထွက်လာပြီကျွန်တော်လှုပ်ပြီဆိုရင်တော့ကျွန်တော်ကလှုပ်သွားလေသမျှအဆန်းဆန်းပြားပြားတွေကြီးပဲလှုပ်သွားတတ်တဲ့လူမျိုးပါကျွန်တော်ကစန့်ကျင်ပဲသမျှတွေနဲ့စန့်ကျင်ပဲမဟုတ်ဘူးပေါ့နော်အကောင်းဆုံးအရာကိုအကောင်းဆုံးကျွန်တော်ကလည်းတွေးပြီးတော့လုတ်သွားနိုင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကရှေ့မှာဥဆောင်သူတွေရှိနေတယ်ရှိနေတဲ့နောက်မှာကျွန်တော်ကတော့ခုနကျွန်တော်ပြောခဲ့သလိုပဲကျွန်တော်မျက်နှာမတိကြပါဘူးမတိကြတော့ကျွန်တော်ကမတ်ဖြုတ်ဖြုတ်တက်တယ်တချို့ကလည်းတိသလားတော့မတိဘူးဒီရင်တင်းနှီးနှုတ်ဆက်နေသောသူတွေလည်းတွေးပါတယ်ထားလိုက်တော့ကျွန်တော်တို့ပြောတာကကျွန်တော်လည်းကျွန်တော်မြေပြင်မှာကျွန်တော်လုတ်ရမယ့်အရာကိုကျွန်တော်လုတ်ဒီအချိန်မှာအရန်ရေးကြည့်နေတော့အချိန်ဖြစ်တဲ့အတွက်ဒါကတိုက်မမဟုတ်ဘူးဒါကဒီအချိန်မှာအရန်လိုအပ်သွားပြီဒါတနိုင်ငံလုံးမှာအတခြားနိုင်ငံရောက်နေတဲ့ကောင်းနေလေဒါလိုအပ်သွားပြီလိုအပ်သွားနေတဲ့အတွက်ကောင်းနေဆိုတာခုနလိုမျိုးဟိုအဖြစ်သမားပေါ့နော်ဟိုအဖြစ်သမားထမင်းချုံတွေကိုပြောတာထမင်းချုံတွေကထွက်ကြတော့ထမင်းချုံမှုအတွက်တော့မှပဲဆန္ဒပြပြီးတော့ဒါမျိုးတွေလုတ်ခဲ့သေးတာပဲကျွန်တော်အပါဝင်ပေါ့နော်အဲ့တော့ပြောချင်တာကအဲ့ဒါကဓမ္မအဓမ္မကြီးအလိုဆိုးကြီးလောဘဒေါသမောဟတွေနဲ့ကိုဟာကဓမ္မအစစ်ဖရာတရားတန်ခါမိပါဆရာသမားအနန္တနန္ဒငါးပါခေမွန်းကြီး၁၀ပါးကိုစော်ကားခံရတာအဲ့တော့ကျွန်တော်ကဘာထပ်ပြောပြချင်လဲဆိုတော့ကိုကိုလွင်နဲ့ခုနကကျော်ကြီးဆိုတဲ့လူတွေလိုက်မှာပေါ့ဗျာကျော်ကြီးဆိုတဲ့လူကလည်းအသက်တာကြီးတာဗျာလူဟောကြီးကျွန်တော်ကြည့်နေတာအဲ့ဒါကိုကိုကိုလွင်ကတဲ့စိုက်ဝါဒီဘက်ကပြီးတော့ထုတ်တယ်ဟာခက်ပြီဒီလောက်ရုပ်တန်နေကြီးကြီးလင်းလင်းနဲ့ဒါခေကာလစနစ်မှာကဒီဟိုပေါ့နော်လုံးဝကြီးကြီးလင်းလင်းနဲ့တကက် MNDAA ကနေပြီးတော့တောင်းသူတို့လုတ်ပါကြောင်းဝန်ခံတယ်လို့ဖြစ်သွားတာတကယ်တော့စာလေးတစ်ချောင်းထုတ်ပြီးတော့ရန်သက်ဘုံဝင်သက်လူသက်အဖွဲ့ကစာလေးတစ်ချောင်းထုတ်လိုက်ရင်ပြီးသွားတယ်ဆိုပြီးတော့လုတ်ရက်ကဒီနေရာမှာပြီးလို့မရဘူးဆိုတာအဖေကပေါ်သွားပြီလေမိစ္ဆာတွေပျက်စီးချင်းတန်းသွားပြီအဲ့တော့အဲ့ဒါကိုကိုကိုလင်းကအမယ်တော်ပေါ့နော်ခုနကစကားမျိုးတွေဖုံးနေအဲ့ဒါကျွန်တော်ကမန်းရေးခဲ့တယ်တစ္ဆာဆိုပြောလိုက်ဒါကစိုက်ွားတစ်ဖက်ကထုတ်ပါတယ်ဆိုရင်အဲ့ဒီအရာကိုစိုက်ွားဟုတ်ပါကြောင်းတစ္ဆာဒီအမှန်တရားအဲ့ဒီတစ္ဆာနဲ့ကိုလိုချင်တာကိုဆိုပြောရဲလားဆိုပြောလိုက်နော်အဲ့ဒါကလုံးအချုပ်ပဲပေါ့နော်ကျွန်တော်ညီလေးသုံးတဲ့အချုပ်ကတော့ဒါပဲအကိုကြီးမှအကိုကြီးသုံးတဲ့အချုပ်တွေအများကြီးရှိတယ်အဲ့တော့လေးသားတဲ့ကိုကြီးအဲ့တော့ဒီကောင်တွေရဲ့ရုံမှန်မှုကအာဟုသူကဒီကောင်တွေကပင်စာနန္ဒီကကံကိုထိုက်ပြီဒါနော်ဒီကောင်တွေငါးပါးမှောက်တယ်ဆိုတာအားအောက်ပြောတာဒီကောင်တွေမှောက်ကုန်ပြီကံကြီးကိုအားယူလိုက်တာပဲကျွန်တော်တို့ကဒီချိန်မှာထမ်းကြတော့ဥပတိကမတွေတာဝန်ရှိတယ်မြို့ကောင်းသမီးတွေတာဝန်ကိုယ်တိုင်ရှိတယ်ဒါဓမ္မဘက်ကစစ်စစ်များဓမ္မစစ်စစ်ဖြစ်တော့ကြောင့်အတိတ္တိနဲ့မျက်နှာမတ်အုပ်တင်ဒီချိန်မှာVDL လို့ကောင်းနေမျိုးတို့ပြောင်းတာဝန်ကားတွေရနေပြီ။ NUG အဖွဲ့ကြီးတွေကချိုးသောလူတွေတာဝန်ကားတွေရနေပြီ။ဒါတွေကိုပြောနေပြီ။လုံးဝမှားကုန်ပြီတဲ့
လောကမနေပြီတဲ့ပေါ့နော်ဒါတွေအသေးသေးလေးရှိပြီးတော့အယူကြီးကိုကောင်းကောင်းပြောနေတာမဟုတ်ဘူးနော်တိကျဘွားမအဲ့ဒီလူကောင်းသားမျိုးကြီးတွေကောင်းကောင်းပြောနေရလဲအကြောင်းမရှိဘူးပြောချင်တာ message ပေးနေတာကလောကအမဆိုတာပေါ်ပေါ်လွင်လွင်ထင်ထင်ရှားရှားဖြစ်အောင်လို့ကျွန်တော်ကပြောတာလွှဲရင်ဒီကောင်းမျိုးတွေကိုကျွန်တော်တို့ကလည်းကောင်းကောင်းပြောမှလည်းမဟုတ်ဘူးကောင်းလည်းမကောင်းတဲ့ကောင်းနေအကောင်ကောင်လို့ပြောနေရင်တော့အဲ့ဒါပါအဲ့တော့ခုနပြောမယ်ဆိုလို့ချင်းကျွန်တော်တို့တာဝန်ကိုသိရှိတယ်တာဝန်ကြီးကြီးနေပြီဘာကိုကြောက်နေမှာလဲအသက်တောင်ပေးရပါတယ်ဘာညာပေါ့နော်ပြောခဲ့တဲ့လူကြီးဒီချိန်မှာတက်ပေးရလည်းမလို့မတ်လောက်တော့တက်ပြီးတော့ထွက်ကြတော့ဒါဓမ္မဆင်မောင်ဝန်းရံကြတော့ဒီလိုလေးတော့ပြောချင်ပါတယ်ဟောအကိုကြီးပြောပါဦးအကိုကြီးအမတချို့ကတော့ခုနပြောလိုက်တဲ့ဇာတ်မှာပေါ့နော်စိတ်ထဲမှာစိတ်ဆိုးတဲ့လူလည်းရှိမှာပေါ့နော်ကြိတ်မနိုင်ခဲမရလည်းဖြစ်ရင်ဖြစ်မှာအဲ့တော့ဟိုမြန်မာပြည်မှာဘယ်နဲ့ပေါ့တခြားအဖွဲ့အစည်းပေါ့နော်လက်နက်ကိုင်အဖွဲ့အစည်းဖွဲ့မယ်ဆိုလဲဖွဲ့ဖွဲ့လိုက်ဖွဲ့လိုက်ဖွဲ့ပြီးကျွန်တော်တို့ခေါ်လာမယ်နော်အဲ့တော့ဒီအကြမ်းဖက်တွေကိုတိုက်ဖို့အတွက်ခင်ဗျားတို့ဖွဲ့စည်းဖွဲ့မယ်ဆိုလဲဖွဲ့လိုက်နော်အကြမ်းကျွန်တော်တို့လာမယ်ကျွန်တော်တို့ကြတော့ဖွဲ့လို့မရဘာကြောင့်လဲဆိုတော့ပြပမှနေတာပြပမှနေတဲ့အတွက်ကြောင့်မလို့တန်တရားစိတ်တွေကျွန်တော်တို့ဘုံမှာရှိမယ်အဲ့တော့ကျွန်တော်တို့ကဥဆောင်ပြီးတော့ဖွဲ့လို့မရဘူးခင်ဗျားတို့မြန်မာပြည်မှာဥဆောင်ပြီးဖွဲ့နိုင်တဲ့လူတွေဖွဲ့လိုက်ဖွဲ့ပြီးရင်ဖွဲ့ပြီးပြီလို့တာပြောတော့ခင်ဗျားတို့ဒီတက်မတော်မဟုတ်ဘဲနဲ့တခြားအဖွဲ့အစည်းတရားဝင်ဖွဲ့စည်းလို့ရတယ်ဆိုရင်ဖွဲ့လိုက်ကျွန်တော်တို့လာမယ်နော်ခင်ဗျားတို့ရိတ်ကလည်းပေးစရာမလိုလားစာလည်းမပေးနဲ့အဲ့လိုမျိုးဆိုရင်တော့အဲ့တက်မတော်ကလူအဲ့လိုခေါ်တယ်ဆိုရင်တော့ရိတ်ကတော့ပေးလားစာပေးစရာမလိုနော်ရိတ်ကတော့ကျွေးနော်ရိတ်ကခမင်းတော့ကျွေးပေါ့ကွာနော်လာစားတော့ပေးစရာမလို့အဲ့တော့ပြောတင်တာကပါလဲဆိုတော့အထက်ကဟိုဘသူ့အမတော့ရည်ရွယ်တာမဟုတ်ဘူးနော်တချို့နာကျင်တဲ့လူတွေလည်းနာကျင်နာပေါ့နော်နာကျင်နာပေါ့ပြောတင်တာကိုတိုင်းမြေပြင်မှာလည်းဘာမှလောက်ထားတာမရှိဘူးမရှိဘဲနဲ့အာဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ပြောနေလို့တော့အစ်စ်မပြေဘူးလေအာမလုံနိုင်ရင်ဆင်းလိုက်တို့နော်ခဏလေးညီကိုဟင်းတွေးတာဖြစ်ဟုတ်ကဲ့ပါဟင်းကြည့်လိုက်အောင်ပါနော်ဒီလေးကဟင်းကျွေးမဲ့စာသားလေးကိုကျွန်တော်ရွတ်ပေးမယ်လားကျွန်တော်တို့အားလုံးအမျိုးအားလုံးဒီမှာရှိတဲ့မျိုးအားလုံးလည်းဟင်းကျွေးရမှာပေါ့နော်ထွက်ပန်ဆိုရင်ဒါကျွန်တော်တို့မျိုးချစ်အားလုံးတန်မြန်ဟင်းကျွေးရမှာပေါ့နော်တန်ကားကိုတက်တဲ့ PDF အော်မယ်ပေါ့နော်တယောက်ကအကိုကြီးဆက်ပြောမလားညီလေးရက်ပေးမယ်လေဒီမှာညီလေးပြန်ပြောလိုက်မယ်အေးကိုနည်းနည်းဆက်ပြောမယ်အဲ့တော့ဒီချိန်မှာကျွန်တော်တို့ကဟိုစကားကိုအကုန်ပြောလို့မရတချို့ကိစ္စတွေ။နော်တချို့ကိစ္စတွေမှာစကားကိုအကုန်ပြောလို့မရ။အာမင်းတို့ကဘာလုပ်ထားလဲဆိုလာခဲ့လိုက်။ကျွန်တော်မက်ဆေ့ချာကနေတော့ဖုန်းခေါ်လာလိုက်။မက်ဆေ့ချာကနေမျက်နှာပြကြီးဖုန်းခေါ်လာခဲ့။ခင်ဗျားကိုလမ်းစိတ်ပေးလိုက်။ကျွန်တော်သွားဆိုတဲ့နေရာကိုသွားလိုက်။ခင်ဗျားအသက်အန္တရာယ်မဆိုးရင်ဘာမှဆိုးရင်စရာမလို့ကျွန်တော်တော့ခင်ဗျားမျက်နှာချင်းဆိုင်ဖုန်းခေါ်လာ။ဖုန်းခေါ်လာခဲ့လိုက်။ခင်ဗျားကိုလမ်းစိတ်ပါချုပ်ပို့ပေးလိုက်မယ်။ဘယ်ဒေတာကိုတွားလိုက်စောဘသူဘာလဲဆိုတာခင်ဗျားသိကျင်အဲ့မှာတွားလိုက်ကျွန်တော်ခင်ဗျားလမ်းစိတ်ပေးလိုက်စောဘသူမင်းရောဘာလုပ်ထားလဲပြပနေဘာလုပ်ထားလဲဆိုတာသိကျင်ရင်သိကျင်တဲ့လူဘသူမဆိုတော့လာခဲ့ကျွန်တော်မက်ဆေ့ချာမျက်နှာတော့ပြပြောလမ်းစိတ်ပေးမယ်အတော်ပြန်ခင်ဗျားအသက်အန္တရာယ်ဘာမှမဆိုးရင်အောင်ကျွန်တော်တာဝန်ယူတယ်နော်ဘာလုပ်ထားတယ်လို့မေးရင်လာခဲ့ကျွန်တော်ခင်ဗျားလမ်းစိတ်ပေးပြီးတော့ဒီနေရာကိုတွားလိုက်အဲ့မှာဘသူလာချိုးမယ်ဆိုခင်ဗျားကိုကြိုခိုင်းလိုက်မယ်နော်ဘာလုပ်ထားလဲလို့သိကျင်မင်းရောဒီစကားတွေပြောနေတယ်မင်းရောဘာလုပ်ထားလဲလို့မေးမဲ့လူတွေပြောတာလာခဲ့မက်ဆေ့ချာတွေမျက်နှာချင်းဆိုင်ဖုန်းခေါ်လာခဲ့ခင်ဗျားတို့လမ်းစိတ်ပေးလိုက်မယ်ဘယ်နေရာမှာနေတဲ့နေရာနေတော့ဘယ်နေရာအရောက်ခင်ဗျားတို့လမ်းစိတ်အသွားပြန်လမ်းစိတ်ပေးလိုက်ဘယ်နေရာမှာဘသူလာချိုးမယ်ခင်ဗျားတို့လာချိုးမဲ့သူပါဓာတ်ပုံပါခင်ဗျားတို့ပို့ပေးမယ်နော်အဲ့တော့ပြောချင်တာကကိုတိုင်းပြီးတော့ငြင်းငန်းစေချင်တယ်အာမင်းအောင်လိုက်မင်းမလုံနိုင်ဆင်းလိုက်စစ်တပ်ကဘာလုပ်နေလဲဒီနေရာကိုဘာလို့ပြန်မတိုက်တာလဲစစ်ရေးဆိုတာခင်ဗျားတို့ကျွန်တော်တို့မသိဘူးကျွန်တော်တို့မသိဘူးကျွန်တော်စာဖတ်တဲ့လောက်ပဲကျွန်တော်သိမှာနော်စာဖတ်ထားတဲ့လောက်ကျွန်တော်လေ့လာထားတဲ့လောက်ပဲကျွန်တော်သိမှာစစ်သားတိုင်းတောင်မှစစ်ရေးမသိဘူးနော်အဲ့တော့အခုကျွန်တော်ဥပမာဖြစ်နိုင်တဲ့အခြေအနေလေးကိုကျွန်တော်သုံးသပ်ပြအဲ့ဒါဘာလဲဆိုတော့အခုလောက်ကန်ထားလိုက်ပါတော့MDA ရတိမ့်နဲ့ထားလိုက်ပါဟုတ်ပြီတိမ့်ရင်တိမ့်လိုက်ဒီနေရာကိုနတ်ဆက်ကလွတ်ပေးထားတယ်လွတ်ပေးထားတယ်ဘာကြောင့်လွတ်ပေးထားလဲဒီနေရာမှာ MDA နေအခြေချ
အခြေချရင် MNDAA ကဒီနေရာနေဘယ်မှထွက်လို့မရတော့ तू ကဒီထဲမှာပဲသူ့နေရာမပြောက်ရေးဒီနေရာမှာပဲ तू ကဒီဇိုင်းမမဲ့ तू လှုပ်ဆရာရှိတာလှုပ်လိုက်မယ်အဲ့တော့ဒီနေရာကို PDF လည်းဝင်လို့မရဝင်လို့မရတော့တပ်မတော်ကတခြားနေရာတွေမှာအကြမ်းဖက်တွေကိုထိထိရောက်ရောက်ရှေ့မုန်းလို့ရအဲ့ဒီကိစ္စတွေပြီးသွားပြီဆိုဒီလောက်ကောင်ပြန်ပြီးတော့တွေ့လို့ရအခုချိန်မှာလောက်ကောင်လည်းတွေ့မယ်ဟိုနေရာတွေ့ဒီနေရာတွေ့ဆိုလို့ရှိရင်တော့ထုတ်စီတိုးသလိုပဲလေနော်ထုတ်စီတိုးသလိုပဲမလွယ်ဘူးလေအဲ့တော့စီရေသူတို့မှလည်းသူတို့စီရေရှိမှာပေါ့အဲ့တော့ကျွန်တော်တို့ကစီရေနားမလဲပဲနဲ့ဟာလောက်ကောင်ဘာလို့ဒီလိုပေးလိုက်ရတာတော့မလုံနိုင်လို့ရှင်မိုးချုံနိုင်ရင်ဆင်းလိုက်တော့ကျွန်တော်တို့ကဗစက်ကပြောတာလွယ်လွယ်လေးလေကျွန်တော်တို့မိသားစုနဲ့ပဲကျွန်တော်မိသားစုလေးတစ်ခုနဲ့ပဲကျွန်တော်ဥပမာလေးပေးမယ်တချို့မိဘတွေကိုသမီးဘယ်ရည်စားနဲ့ဘလို့ချိန်တွေ့ပြီးဗိုက်ကြီးလို့ကြီးမန်းတော့မသိတဲ့မိဘတွေရှိတယ်ကိုမွေးထားတဲ့သားကိုမွေးထားတဲ့သမီးဘသူနဲ့ကြိုက်လို့ဘလို့ဗိုက်ကြီးလဲတော့မသိတဲ့မိသားစုတွေအများကြီးရှိနောက်တစ်ခုမိသားစု9ယောက်ရှိတယ်ဆိုပါစို့တားလို့တဲ့သူကအမဲသားမစားဘူးသမီးလောက်တဲ့သူကအမဲသားစားတယ်ဒါဓာရီတော်မှမိဘတွေကတေးချာနော်ပြေးကြိုက်တာအကြိုက်ဆိုပြီးတော့လိုက်ချက်လို့မရအားလုံးအကြိုက်ကိုလောက်ရအားလုံးစားလို့ရတဲ့ဟင်းတမဲကိုဖန်တီးရနော်မိသားစုတစ်ခုတော်မှထိမ့်သိမ့်ဖို့ခက်ခဲတယ်ဗျာကိုရီးယားမိဘအုတ်ထိန်သူတော်မှကိုသားသမီးတွေဒီနေရာမသွားနဲ့ဆိုခိုးပြီးတော့ငွေချင်းနဲ့ထွက်သွားတဲ့ဟာတွေရှိခိုးပြီးတော့ရည်သားနဲ့တွားချိန်တွေ့တာရှိတယ်နောက်ဆုံးဘိုက်ကြီးလာကမှလင်းကောင်မပေါ်မှဘသူနဲ့ကြီးလို့ကြီးမှမသိတဲ့မိသားစုတွေအများကြီးပဲအခုခေတ်ပို့တော်ဆိုသေးတယ်နော်ဗလန်တိုင်းဒေးဆိုတာနဲ့ဟိုတယ်မှာပြည့်နေလို့နော်အခုခေတ်ကတော့လူတွေလည်းနည်းနည်းဟိုပြောမယ်ဆိုရင်တော့အတ္တိတရားပေါ့နော်အတ္တိတရားဆိုတာကသူများနိုင်ငံဟာတွေကော်ပီကူးတာပေါ့ဗျာဘိုက်မကြည့်အောင်နေကြတဲ့ခေတ်ပေါ့နော်ကိုသားကိုသမီးကအပြိုစစ်လားမစစ်လားတော့မိဘတွေမသိတော့အဲ့လိုအခြေအနေမျိုးမှာကိုယ့်အနေကိုပြန်သုံးသပ်ကြည့်ပေါ့ငါမွေးထားတဲ့သမီးအပြိုရောစစ်တော့ရဲ့လားကိုယ့်ကိုယ်ကိုသုံးသပ်ကြည့်ကျွန်တော်တို့ကသူများကိုဝေဖန်မယ်ဆိုလို့ရှင်ဒီတနိုင်ငံလုံးကိုအုပ်ချုပ်နေရတဲ့အစိုးရဒီတနိုင်ငံလုံးမှာဒလုတ်တောင်းချမ်းနဲ့သူတွေပေါ်နေတဲ့အချိန်မှာစီးပွားရေးတန်ရေးတမန်ရေးနော်ပြီးလို့ရှင် ICJ တို့ ICC တို့မှာနော်ဒီဟာဆွဲထားတဲ့ကိစ္စတွေဖြေချင်းဖို့ရေးနော်ပြီးလို့ရှင်မြန်မာနိုင်ငံမှာရှိနေတဲ့အခုဝန်ထမ်းတွေလစာပေးဖို့ရေးအကြမ်းဖက်တွေမိုင်းခွန်းပဲဖြက်စီးလိုက်တဲ့ဟာတွေပြန်လဲပြုတ်ပြင်းတိဆောက်ရေးတွေအများကြီးလောက်ရကျွန်တော်တို့ကကိုမိသားစုလေးတစ်ခုတောင်ပါဗျာကိုသမီးကအပြူစစ်လားမစစ်လားတော့ကိုကိုယ်တိုင်မသိတော့တဲ့အခြေအနေမျိုးမှာဒီကြီးကြီးကိုတော့ဝေဖန်နေလို့ဘာလို့မှာအဲ့လိုပြောရင်စိတ်ဆိုးမဲ့လူတွေရှိတယ်စိတ်ဆိုးလည်းမတတ်နိုင်ဘူးပြောတင်လို့ပြောတင်တဲ့အချိန်မျိုးလို့ကျွန်တော်ပြောတာခင်ဗျားတို့ကျွန်တော်တို့ကလိုင်းပေါ်ကဗဇက်ပတ်တာရှောင်ပြီးတော့မှဟိုစိတ်အားငယ်နေရင်တကယ်လုံးနေရတဲ့လူတွေဘယ်လောက်စိတ်အားငယ်မလဲနော်ဘလောက်စိတ်အားငယ်မယ်အဲ့လိုပြန်တွေးလိုက်ဗျာကျွန်တော်တို့ကလိုင်းပေါ်ပြောချင်တာပြောကျွန်တော်တို့ကပြောပြီးပြီးသွားတဲ့ပုံစံမျိုးလုပ်လို့မရဘူးစကားဆိုတော့ကျွန်တော်တို့ဒီလူစုပေါ့ဗျာလူစု messenger မှာပြောတာနဲ့ကိုယ်အိမ်မှာဝိုင်းပြီးတော့ပြောတာနဲ့အခုလိုင်းပေါ်မှာလိုက်လွင်ပြီးပြောတာနဲ့မတူဘူးလိုင်းပေါ်မှာလိုက်လွင်ပြီးပြောခဲ့တဲ့စကားတွေကကြံနေခဲ့မှာနေထဲမှာလွင်သွားမှာမဟုတ်ဘူးဒီဟာတွေကအကြမ်းဖက်လူရုံမာတွေကလိုရင်လိုသလိုအသုံးချမှာမင်းတို့ခင်ဗျားတို့ YouTube မှာတွားပြီးတော့ခင်ဗျားတို့ကြိုက်တဲ့နာမည်ဗျာစောပါဒုနာမည်ပဲဖြစ်ဖြစ်ဘသူနာမည်ပဲဖြစ်ဖြစ်တွားပြီးတော့ခောက်ချကြည့်လိုက်အမှ reaction လောက်ထားတဲ့ဟာတွေအများကြီးထွက်လာလိမ့်မယ်အဲ့တော့ကျွန်တော်တို့ like တွေကိုမလုပ်ဘူးလားတော့မဟုတ်ဘူးလုပ်တယ်သို့တော်လည်းတချို့လူတွေရဲ့ like လောက်ကျွန်တော်တို့အလုပ်မခံရဘူးတချို့လူတွေက like တစ် like ဆိုတစ် like လုံးလုံးညီပါကိုတစ်ဖက်ကအကြမ်းဖက်တွေက reaction လုပ်လို့ရကျွန်တော် like တွေတစ် like လုံးလုံးလို့မရသူတို့လိုချင်တယ်ကျွန်တော် like တစ်ခုလုံးတနားကြီးလောက်လွှင့်တဲ့ light တောင်မှသူတို့လုံနိုင်ရင်2မိနစ်လောက်ပဲကျွန်တော် like တခါတလေမှာအဲ့ reaction အလောက်ခံပြီးတော့ကိုယ်လူတွေကိုပြန်ပြီးပြောရတဲ့ဟာတွေရှိဟိုတလောလေးကလည်းကျွန်တော်ပြောပြီးပြီเนาะကျွန်တော်ဒီစကားကိုပြောလိုက်ခြင်းအဖြစ်ကျွန်တော် like ကို reaction လုံးပါเนาะအလောက်ခံပြီးတော့ကျွန်တော်ပြောတာဖြစ်တယ်ဆိုပြီးတော့ကျွန်တော်ပြောတယ်မကြောက်ဘူးတကယ်ပဲကျွန်တော် like ကိုသူများ reaction လုံးတယ်အဲ့တော့တခါတလေမှာကျွန်တော်တို့ကကိုယ်ပေါင်ကိုလှန်ထောင်းသလိုမျိုးပေါ့ဗျာအဲ့လိုမျိုးဖြစ်နေအဲ့ဒါကြောင့်မလို့ညီကောင်မောင်နှမတွေကဗဇက်ပတ်တာချောင်းတဲ့ကိစ္စတွေနည်းနည်းလေးထိန်ကြသိခြင်းနဲ့